ပြီးခဲ့တဲ့ဇွန်လတရနေ့ကကွယ်လွန်သွားခဲ့တဲ့ကကွယ်ရေးဦးစီးချုပ်ဟောင်းလည်းဖြစ်တဲ့ NLD ပါတီရဲ့နိုင်ငံကြီးသူရဦးတင်ဝင်းရဲ့စာပနာအခမ်းအနားကိုဇွန်လ9ရက်နေ့ကရန်ကုန်မြို့ရေဝေသုတ္တမှာကျင်းပခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုသူရဦးတင်ဝင်းကိုချစ်မြတ်နိုးကြားတဲ့ပြည်သူတွေနဲ့အတူ NLD ပါတီဝင်တွေဂျပန်တန်ယုံစင်ကာပူတန်ယုံနဲ့တရုတ်တန်ယုံကတာဝန်ရှိသူတွေလူမှုရေးအသင်းအဖွဲ့တွေပါဝင်စုစုပေါင်းအင်အားထောင်ချီတက်ရောက်ခဲ့ကြပါတယ်။စာပနာကိုရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမူနဲ့တက်ရောက်လာတာကိုတွေ့ရပါတယ်။သူရဦးတင်ဝင်းရဲ့ခိုင်မာတဲ့သဘောထားတရားနဲ့ပတ်သက်ပြီး NLD ပါတီရဲ့ဗဟိုလုံမှုဆောင်အဖွဲ့ဝင်ဒေါက်တာမြွညွန့်ကအခုလိုပြောပါတယ်။ယာရုကိုလုံးဝမမက်တဲ့အငယ်သားပြည်သူအတွက်လိုပြီးဆိုရင်အများတန်းရှည်တန်းကရပ်တည်ခဲ့။ဘာဘာရဲ့ချစ်စရာအကောင်းဘာလေးဒီကသူ့ကိုထောင်နှံချမှတ်တဲ့စစ်ကောင်ကိုပြောခဲ့တာ။ကျွန်တော်တတ်မတော်ဘူးချစ်တယ်။ဒါပေမဲ့ပြည်သူကိုတတ်မတော်တဲ့ပုံချစ်တယ်ဆိုတာဒါဘာဘာကြီးဒါဘာဘာနိုင်ငံကုန်ဆောင်တာအဓိကပြဘာဘာ90ပြင်းနေမွေးနေမှာပြောခဲ့ဘူးပါကျွန်တော်ကဒီချိန်ဆိုတရားဘာဝနာအားထုတ်နေရမယ်အသက်ရွယ်ပြဒါပေမဲ့တိုင်းပြည်ကိုကျွန်တော်ကျွေးနေဆက်เสียကြံနေလို့အခုထိလုပ်နေတာပြောပါအနာဒီပါတီနိုင်ကဟောင်းရဲ့ဇာပနာကိုရန်သူပန်းချင်းနဲ့ပန်းဝယ်တွေပေးဖို့ရမှာမြန်မာဒီမိုကရေစီကောင်းဆောင်တော်ဆန်းစုကြည်တမရကြီးဦးဝင်းမြင့်နဲ့ဇနီးမောင်နှံတမရဟောင်းဦးထင်ကျော်နဲ့ဇနီးစစ်ကောင်စီဥက္ကဋ္ဌတွေရဲ့ရန်သူပန်းချင်းတွေပါဝင်ခဲ့ပါတယ်။ဒါအပြင် NLD ပါတီဝင်ဝင်ကြီးတွေနဲ့ဥရောပတမကအမေရိကန်တန်ယုံမလေးရှားတန်ယုံထိုင်းတန်ယုံတို့ကလည်းရန်သူပန်းဝယ်တွေပေးပို့ခဲ့ပြီးပြီးခဲ့တဲ့3နှစ်အတွင်းကွယ်လွန်သွားကြတဲ့ထင်ရှားသူတွေထဲမှာနိုင်ငံကြီးသူရဦးတင်ဦးဟာရန်သူပန်းချင်းနဲ့ပန်းဝယ်အများဆုံးပေးပို့ခြင်းခံရသူလည်းဖြစ်ခဲ့ပါတယ်။သူရဦးတင်ရဲ့လက်ရှိမြန်မာနိုင်ငံရေးအခင်းကျင်းနဲ့ပတ်သက်ပြီးသဘောထားအမြင်ကိုလွတ်တော်အမှန်ဟောင်းဖြစ်သူဒေါက်တာညညူသိန်းကလည်းအခုလိုပြောပြပါရစေ။တက်လောက်ကတော့လေဖဖကတော့လက်ရှိနိုင်ငံရေးအခြေအနေပုံမှာအပေါ်တော့တော်တော်လေးကိုအားမရတဲ့အနေအထားမှာရှိတယ်လို့ကျွန်မခံစားရတယ်ပေါ့နော်။ဟိုကျွန်မကိုယ်တိုင်သွားပြီးတွေ့တာပြုတာတော့မရှိပါဘူး။ဘာကြောင့်လဲဆိုတော့အနောက်ရှင်ဖြစ်မှာဆိုလို့ပေါ့နော်။ဒါပေမဲ့ကျွန်မနဲ့အမတန်းမှရင်းနှီးတဲ့မိတ်ဆွေတွေကဖဖစီခဏခဏသွားပြီးတော့ဖဖရဲ့သတင်းတွေတော့အများနဲ့ရနေပါတယ်ပေါ့နော်။ပါပါသူရဲ့နောက်ဆုံးချိန်တွေမှာစကားကောင်းကောင်းမပြောနိုင်ပေမဲ့လည်းပေါ့နော်မြန်မာနိုင်ငံဒီမိုကရေစီရေးအတွက်ကတော့သူ့မှာအများကြီးမျှော်လင့်ထားတဲ့သဘောရှိပါတယ်။သူရဦးတင်ရဲ့ဇာပနာအခမ်းအနားကိုစီစဉ်6နဲ့ကျင်းပခဲ့တာဖြစ်ပြီးကျွန်းကျင်ရတဲ့ရုပ်အလောင်းကိုရေဝေးတုပ်တာဟန်သာဝရီဦးဝင်းတင်ရဲ့အုပ်ဘူးဘေးမှာကလျာကူသိန်းတကြိုခဲ့ပြီးညနေ9:00မှာဇာပနာအခမ်းအနားပြီးဆုံးခဲ့ပါတယ်။ကျွန်တော်ထားအောင်ပါ